ဒီမှာဘာသာလေးကနေပြီးတော့ပရက်ဇန်တေးရှင်းပီရိုရီဖန်တီးချင်တဲ့အခါမျိုးမှာစလိုက်လေးတွေကျွန်တော်တို့ဖန်တီးပေးရတယ်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့စလိုက်လေးကတစ်ခုပဲရှိသေးတာဖြစ်တဲ့အတွက်နောက်ထပ်စလိုက်အသစ်လေးတွေအသစ်လေးတွေထပ်ပြီးတော့ခေါ်ချင်တဲ့ဆိုရင်တော့ကျွန်တော်တို့နီလန်းနီးနဲ့ခေါ်လို့ရတယ်ပထမနီလန်းကတော့ဟုတ်တက်ထဲကနေပြီးတော့စလိုက်ကလေးတွေမှာနေယူစလိုက်က
အားလုံးအဆင်ပြေကြပါစေခင်ဗျာ။